အားလုံးပဲမင်္ဂလာပါမြန်မာ Dash Academy နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့မှာဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီ DHCP Server ကိုကျွန်တော်တင်မယ်နော်ဘာမှတင်မလဲဆိုရင်ကျွန်တော် Ubuntu 22.10 ပေါ်မှာတင်မယ်နော် /adc တဲ့ကOS ဒီမှာတော့ကျွန်တော်တို့ဟာဒီ version က Ubuntu 22.10 ပေါ်မှာကျွန်တော်တင်မယ်နော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီမှာ DHCP ချမယ်ပေါ့နော်ချမယ်ဆိုတော့ကျွန်တော်ရဲ့ VM ကိုတက်ကြည့်မယ်ကျွန်တော် VM ရဲ့ network setting ကိုတက်ကြည့်တော့သူကnetwork adapter က NAT network ကိုထားတယ်နော်ဆိုတော့အဲ့ဒါကျွန်တော်အဲ့ NAT network ကနေမှကျွန်တော် DHCP ပြန်ချမှာဆိုတော့ဒီ virtual network adapter တွေကိုတွားပြီးတော့သူရဲ့ NAT network က DHCP ချနေတော့ကျွန်တော် disable တောက်လုပ်လိုက်မှာပေါ့နော်DHCP ချနေတာတော့ netting က DHCP ချနေတဲ့ဟာကို disable လုပ်လိုက်မယ် apply okay နော်အဲ့ဆိုရင်ကျွန်တော်တို့ SSH ဝင်ထားတဲ့ဟာတော့ပြုတ်သွားလိမ့်မယ်ဆိုတော့အဲ့မှာကျွန်တော်သွားပြီးတော့ဒီကောင်ကို sudo su ဆိုပြီးတော့mntui နဲ့တပြင်ကြည့်မယ်မရတော့ apt အဲ့ဆိုရမှာမဟုတ်တော့ဘူးเนาะဆိုတော့ etc တွေက net plan တွေကဘာရှိမလဲဆိုတော့ဒါတော့ okay ဒီကောင်ပေါ့နော် DHCP ကဒီမှာ true ဖြစ်နေတာကိုကျွန်တော်တို့false ပြင်လိုက်မယ် false ပြင်ပြီးတော့ကျွန်တော်တို့ဒီမှာ network တွေ IP တွေကျွန်တော်ပေးမယ်ပေါ့နော်ဆိုတော့အဲ့အောင်မှာကျွန်တော်တို့ကရေးမယ်ပေါ့နော် address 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 ဆိုတော့ကျွန်တော်တို့ IP က 192.168.205. 100လို့ပေးလိုက်မယ်နော် /24 နဲ့ပေးမယ်ဆိုတော့သူ့ကိုကျွန်တော်တို့ဒီ၄အောင်ခွင်တော့ထည့်လိုက်မယ်ပေါ့နော်၄အောင်ခွင်နဲ့ထည့်လိုက်မယ်ပြီးလို့ရှိရင် enter ဆိုတော့ address ပေးမယ် address ပေးပြီးရင်ကျွန်တော်တို့ဘာပေးမလဲဆိုတော့ကျွန်တော်တို့ပေးရမယ့်ပုံစံဒီလိုမျိုးပေါ့နော် addresses မှာကျွန်တော် address addressပေါ့နော်address နော်အဲ့လိုနည်းနဲ့ကျွန်တော်တို့ပေးမယ်address address okay ပြီးလို့ရှိရင်ကျွန်တော် gateway ပေးမယ်ပေါ့နော် okay gateway ဆိုတော့ n ကိုသားမယ် gateway gateway for ဆိုပြီးတော့ကျွန်တော်တို့ဗာပေးမလဲဆိုတော့192.168.205.2 ပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ဒီgateway က20ဒီ 205.2 ပေါ့နော်ဒီ VM မှာဆိုကျွန်တော်2ကကျွန်တော်ရဲ့ gateway DNS ကလည်းအဲ့ဒါပဲပေါ့နော်ဆိုတော့အဲ့ဒါကျွန်တော်ပြီးရင် NAMSCRV name server ဆိုပြီးတော့name server SCRV as name server ပေါ့နော် name server ဆိုပြီးကျွန်တော်တို့ဗာပေးမလဲဆိုတော့သူရဲ့ addresses တွေပေါ့နော်ဒီကောင်လေးဒါမှကောက်ကိုပဲရလိုက်ပါမယ် address add resses addresses ဆိုပြီးတော့ကျွန်တော်တို့Google ဟောက်ပဲကျွန်တော်ထားလိုက်ပါတော့ Google ဟောက်ပဲထား8တော့အဲ့ကိုပဲကျွန်တော်ထားလိုက်เนาะဆိုတော့တစ်ခုပဲထည့်မယ်8.8.8.8เนาะအဲ့တော့ဆိုရင်ရလောက်ပြီပေါ့နော်ဆိုတော့ကျွန်တော် right click ဒီ net plan apply ပေါ့error the sequence blah blah 192.168. ဆိုတော့ okay ပေါ်လေးကိုပြန်ကြည့်မယ်syntax ကဘာလွဲနေလဲ okay ရှေ့မှာကျွန်တော်တို့ဟိုကကြံခဲ့တယ်ပေါ့နော်4000ခွင်တပင်းကြံခဲ့တယ်အဲ့ဒါကျွန်တော် net plan apply ပြန်လုပ်လိုက်တယ်ဆိုတော့ IPA နဲ့ပြန်ကြည့်မယ်ဆိုရင်205.100ဖြစ်သွားပြီเนาะ205.100နဲ့ဖြစ်သွားပြီဆိုတော့ကျွန်တော်တို့ဒီမှာတစ်ချက်ဒီကောင်ကိုပိတ်လိုက်ပါဦးเนาะပိတ်လိုက် SSH ကျွန်တော်တို့ username 192.168.205.100နဲ့ဝင်တယ်okay so host key SSH so သူကဘာဖြစ်သွားပြီလဲ so when a remote host name has changed so အရင်ဆုံးကျွန်တော်တို့ DHCP server time မှာကျွန်တော်တို့မှာ
ကျွန်တော်တို့ server static IP ထည့်ထားရမယ် internet ထွက်နေရမယ်ပေါ့နော်ဆိုတော့ internet ထွက်နေရမယ်ဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်မယ် pin 8.8.8.8 internet ကတော့ထွက်တယ်နောက်ဆိုတော့ကျွန်တော် IP route နဲ့ကျွန်တော်တို့က ROUT route နဲ့ကြည့်မယ်ဆိုရင်default က 205.2 ဆိုတဲ့ gateway နဲ့ထွက်နေ okay ဒါတော့ကျွန်တော် reboot တစ်ချက်ချလိုက်မယ်SSH ကကျွန်တော်ပြန်ဝင်လို့မရအောင်ဖြစ်နေရဆိုတော့လေနော် okay DHCP စမယ်ဆိုကျွန်တော်တို့ကအရင်ဆုံးကျွန်တော်တို့netting ချမယ် network gap ပေါ့နော်ဆိုတော့ network gap ကိုကျွန်တော်အရင်ဆုံး DHCP တွားပြီး disable လုပ်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်အခုဒီ server မှာကျွန်တော်တို့လက်ခါလေးလာပြီးတော့ဟိုလုပ်လိုက်တယ်server မှာလာပြီးတော့သူ့ရဲ့ IP ကျွန်တော် change လိုက်တယ်ပေါ့နော် host key for the correct key and okay အဲ့ဒါဒီ issue လေးကျွန်တော်ရင်ရှင်းလိုက်မယ်နော်ဆိုတော့ okay ပေါ့နော်ဒါကျွန်တော်ပြန်ဝင်လို့ရပါပြီနော်ပြန်ဝင်လို့ရသွားပြီဆိုတော့ကျွန်တော်ဒါဆိုဒီ DHCP server ကိုDHCP server ကျွန်တော်စပြီးတင်လို့ရပြီပေါ့နော်ဆိုတော့ခုနကျွန်တော်အတန်နဲ့ဝေးသွားလားမသိဘူးเนาะဆိုတော့ကျွန်တော်ခုနက issue ဖြစ်သွားတဲ့ SSH key ကပဲဖြစ်တော့ကျွန်တော် user တွေမှာသူပြောတဲ့ပတ်လမ်းကြောင်းတွေကဟာကျွန်တော်ဖြတ်လိုက်တော့ဖြတ်ပြီးကျွန်တော်ပြန်ဝင်တော့okay ရပါဆိုတော့ကျွန်တော်ဒီမှာစပြီးတွင်းမယ်เนาะဆိုတော့ကျွန်တော်တို့ဘာတွင်းမလဲဆိုတော့ apt update apt upgrade လို့လုပ်လိုက်မယ်เนาะပြီးလို့ရှိရင်apt install ဒီ IOC DHCP server ဆိုတော့ကျွန်တော်တွင်းမယ်ပေါ့เนาะဆိုတော့တိုင်းတွင်းကြည့်လိုက်မယ်ရလာလို့okay မရဘူးတဲ့ so if not enough space for it okay ဆိုတော့ls နဲ့ကြည့်နိုင်ပါရှင် rm minus rl ဆိုပြီးဒီတရားဟာကျွန်တော်အကုန်ဖြတ်လိုက်မယ် ls เนาะဆိုတော့ okay เนาะကျွန်တော် install လုပ်လိုက်မယ်install လုပ်ပြီးမှကျွန်တော်ဘာလုပ်မလဲဆိုတော့သူရဲ့ဒီ etc ရောက်ထဲက DHCP တွေက dhcp.com မှာကျွန်တော်တက်ပြင်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုတက်ပြင်မလဲဆိုရင် VI ဆိုကျွန်တော်က setting တွေဒီ service တွေအကုန်လုံးဟာတွေကျွန်တော် etc ရောက်ထဲမှာရှိအဲ့ထဲကျွန်တော် DHCP တွေကမှာdhcp.com ဆိုတဲ့ဟာကျွန်တော်တက်ပြင်မယ်ပေါ့နော်ဆိုတော့တက်ပြင်မယ်ဆိုတော့ဒီမှာoption name blah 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 တွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အောက်ဆုံးမှာပဲတက်တစ်ကြောင်းထပ်ထည့်လိုက်မယ်နော်ဆိုတော့ insert ဆိုပြီးအောက်ဆုံး NFT ဆင်လိုက်မယ်ဆင်ပြီးတော့ကျွန်တော်တို့ထားခြင်းတဲ့ဟာပေါ့နော် subnumber ရှိမယ် blah blah subnumber ကကျွန်တော်တို့လာခြင်းတဲ့ subnumber က192.168ကျွန်တော်တို့ဆို 205.0/24 ပဲrange ကဘယ်ကနေဘယ်ထိကျွန်တော်တို့သားမှာလဲဆိုတော့ဒါလေးကိုကျွန်တော် copy ကူးလိုက်မယ်နော်ဆိုတော့ copy ကူးလိုက်မယ် copy ကူးပြီးတော့ဆိုတော့ဒီထဲကိုထည့်လိုက်မယ်နော်ဒီထဲကိုထည့်လိုက်မယ်ဆိုတော့ဒီကောင်ကိုဖြုတ်လိုက်မယ်နော်subnet ကကျွန်တော် 192.168 205.0 subnet က24ကျွန်တော် range ကဘယ်ကနေစချမလဲဆိုရင်205.150 ကနေ 192.168 205.160 ထိပဲထားပါဆိုတော့10လုံးပဲထားတကယ်ကကျွန်တော် range ကထားခြင်းလောက်ထားလို့ရတယ်နောက်ဒီ option router ဆိုတာကျွန်တော်ရဲ့ gateway ပေါ့နော် gateway ဆိုတော့ကျွန်တော်တို့က 205.2 ကျွန်တော်ထားမယ်name server ကတော့ကျွန်တော်တို့ 8.8.8 ကိုလည်းထားမယ်เนาะကျွန်တော်တို့ရဲ့192.168.205.2 လို့ခေါ်တယ်ကျွန်တော်တို့ရဲ့ဒီ name server ကိုလည်းကျွန်တော်ထားမယ် 8.8 เนาะဆိုတော့ဒါကျွန်တော် VMware ရဲ့ default DNS server ဟာပေါ့เนาะဆိုတော့ okay ကျွန်တော်တို့က right click เนาะဒါကျွန်တော် right click လုပ်လိုက်ရပြီပြီးလို့ရှိရင်ကျွန်တော်တို့ဒါကို service ကိုကျွန်တော်တို့က restart လုပ်လိုက်လို့ရှိရင်ရပြီပေါ့เนาะအဲ့တော့ system ctl star isc.dhcp.server ပေါ့နော် okay ဒါဆိုကျွန်တော်တို့အတူ status ချက်ကြည့် status ဆို running ဖြစ်နေရပါတော့ဆို running ဖြစ်နေပြီဆိုတော့ okay အဲ့တော့ကျွန်တော်တို့အများတန်းwindows ဒီ windows တော့ဖြစ်ပြီဆက်ကြီးတက်လာတိုင်းကျွန်တော်တို့ကအများတန်းDDH service လုပ်ချင်တယ်ဆိုကျွန်တော်ဒီမှာ enable လုပ်ပြရအောင်နော် enab enable ဆိုပြီးတော့ခုနဟာပဲလုပ်လိုက်နော် start ညမှာ enable ပြောင်းလိုက်မယ်ဆိုတော့ဒါဆိုကျွန်တော် DHCP service က okay ပါဒါဆိုကျွန်တော်တို့ကအခြား
VN လေးတစ်လုံးကျွန်တော်စမ်းဖွင့်ကြည့်မယ် DHCP ကြာမကြာ internet ထွက်မထွက်ပေါ့နော်ကျွန်တော်စမ်းကြည့်မယ်ဆိုတော့ဒီမှာကျွန်တော်တို့အကယ် Windows 7လေးမှာကျွန်တော်တို့ကDHCP ကြားတယ် internet ကြားတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရေးခဲ့တဲ့ config အမှန်တယ်ပေါ့နော်โอเคအဲ့ဒါကျွန်တော်တို့ဒီမှာ ncpa.cpa တော့တက်ကြည့်မယ်ဟောဒီမှာဒါဒီတိုင်းကျွန်တော်သူကြားတယ်ပေါ့နော်ဆိုတော့205တော့150ဆိုတော့တစ်ချက်ကြည့်လိုက်မယ် internet တော့ထွက်တယ်เนาะโอเคအဲ့တော့ဒီမှာသူကကြာနေပြီ DHCP ကဘယ်ကနေစကြလဲဆိုတော့205တော့150ကနေစကြတယ်เนาะကျွန်တော်တို့ DHCP server က205တော့100ကျွန်တော်တို့ရဲ့ဟာက 8.8.8 လည်းဖြစ်နေ okay ဒါဆိုကျွန်တော် DHCP okay ပါပြီပေါ့เนาะCMD ဆိုရင်ပင် 8.8.8.8 ကိုလည်းပင်ကြည့်တယ် okay ထွက်တယ်ပင်google.com ဆိုလည်းရတယ် okay အဲ့တော့ကျွန်တော်တို့ DHCP server လည်းပင်ကြည့်မယ် 192.168.205. တရားလည်းပင်ကြည့် okay ဒါဆိုကျွန်တော်ရဲ့ DHCP server ကအောင်မြင်နိုင်เนาะဆိုတော့နောက် lab ကြရင်ကျွန်တော်အဲ့မှာDNS server တစ်ခါထပ်ထိုင်မယ်ထိုင်ပြီးဒီမှာကျွန်တော် ns lookup ဆိုပြီးတော့အခုချိန်ကျွန်တော် ns lookup ဆိုပြီးဆိုင်သူမသိသေးဘူးပေါ့နော်မသိဘူးဆိုတော့ဒီကျွန်တော်191.205တော့100ဆိုတဲ့ဒီ DHCP server ကျွန်တော်DNS service ကိုထပ်သွင်းမယ်ဒီလိုရှင် DHCP ကို DNS ကိုလုံးမှုကျွန်တော်နောက် lab တစ်ခုကြာကျွန်တော်ပြန်ဆန်းရမယ်ပေါ့နော်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ဆိုတော့ဒီအားလေးတွေကကိုယ့်ကိုဒီတိုင်းကြည့်ပြီးလုပ်လို့အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဆိုတော့ကျွန်တော်လာတောင်းလို့ရတယ်ဒီ notion နဲ့ပတ်သက်တဲ့ note ကြီးတစ်ခုလုံးကျွန်တော်နောက်ပိုင်း share ပေးမယ်ပေါ့နော်ဆိုတော့အားလုံးကျေးဇူးတင်ပါတယ်